မင်္ဂလာပါရှင်။ယခုခေတ်ကြီးမှာဘာစီသွားပဲလုပ် video editing skill တစ်ခုကမဖြစ်မနေလိုအပ်နေပြီဆိုတာကိုသင်သိပါသလား။အခု video လေးမှာဆိုရင် online video editing class ခုနဲ့မိတ်ဆက်ပေးပါရစေ။အခုကျွန်မမိတ်ဆက်ပေးခြင်းတဲ့သင်တန်းလေးကတော့ Design Tutorial online video editing class လေးပဲဖြစ်ပါတယ်ရှင်။သင်တန်းလေးရဲ့အားသာချက်ကတော့ Facebook private group ကနေပြီးတော့ pre-recording လုပ်ထားတဲ့ video သင်ခန်းစာများကိုအပတ်စဉ်သင်သွားပေးမှာဖြစ်ပြီးထို video များက video ထဲမှာ lifetime တည်ရှိနေမှာဖြစ်တဲ့အတွက်မိမိအားတဲ့အချိန်မှဖြစ်စေဒါမှမဟုတ်မိမိဗီဒီယိုသွားတဲ့အကြောင်းအရာများကိုဖြစ်စေအမြဲတမ်းပြန်လည်ဝင်ရောက်ပြီးတော့လေ့လာလို့ရမှာဖြစ်ပါတယ်ရှင်။ဒီသင်တန်းလေးကိုဘယ်သူတွေတက်ရောက်တင်တယ်လဲ။ Video editing skill တစ်ခုကိုအခြေခံကနေစပြီးတော့အသေးချာလေ့လာခြင်းတဲ့သူများမိမိရဲ့ကိုယ်ပိုင်ဘလော့များကိုစိတ်ကြိုက်တည်ဖြတ်ခြင်းတဲ့သူတွေမိမိရဲ့အားလျက်ချိန်မှာဆိုရင် personal development တစ်ခုအနေနဲ့ video editing ကိုလေ့လာခြင်းတဲ့သူများနဲ့ video editing skill ကိုမိမိရဲ့ career တစ်ခုအနေနဲ့ပြန်လည်အသုံးချခြင်းတဲ့သူတွေအဖြစ်ပါတဲ့နန်းတက်ရောက်ဖို့အတွက်အခက်အခဲရှိတဲ့သူတွေဆိုရင်တော့ဒီတင်နန်းလေးကိုတက်ရောက်ဖို့အတွက်အကြံပြုချင်ပါတယ်ရှင်။တင်နန်းတက်ရောက်ဖို့အတွက်ဆိုရင်ဘာတွေလိုအပ်မလဲ။တင်နန်းတက်ရောက်အနေနဲ့ကွန်ပျူတာအသုံးပြုပိုင်းဆိုင်ရာမှာဆိုရင်အခြေခံတက်ရောက်ထားမှာဖြစ်ပြီးမိမိရဲ့ကိုယ်ပိုင်ကွန်ပျူတာရှိထားမယ်ဆိုရင်တော့တင်ကြားလက်မှုပိုင်းမှာပုံမှန်ထိရောက်နိုင်မှာဖြစ်ပါတယ်ရှင်။ Facebook group ကမှတစ်စိတ်မေးလာရမှာဖြစ်တဲ့အတွက် internet ကတော့မဖြစ်မနေလိုအပ်ပါတယ်ရှင်။ဒီတင်နန်းလေးမှာဆိုရင်တော့ Adobe Premiere Pro ကိုအဓိကထားပြီးတော့တင်ရောက်သွားမှာဖြစ်တဲ့အတွက် group ထဲမှာဆိုရင်လည်း download ရမယ့် link လေးကိုပေးထားပါတယ်ရှင်။တင်နန်းနဲ့ပတ်သက်ပြီးအကြောင်းအရာများကိုအသေးစိတ်တွားရောက်လေ့လာခြင်းဖြင့် post description မှာတွားရောက်ဖတ်ရှုလို့ရပါတယ်ရှင်။သင်အနေနဲ့ဆရာထက်တန်စွာ video editing အပိုင်းကိုအကောင့်ထဲပေါ်ဖန်တီးခြင်းနဲ့ဆိုရင်ဖြင့်အခုတင်နန်းလေးကိုလာရောက်အနံ့ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်။